还没表演了，表表啊，谁写的呢？表，表咱表都没法表啥的。这样吧，你了，你了，西边来啥爷？这侬啊，咱们哪里是罗哩？这侬在长滨的，在谁呀？这侬呢？啊对，哪些老弟的？妈妈的样呢？这侬银行家给吧？咦，哎，银行家里的老板嘛，这侬在古东尼弟弟家嘞？哎，东尼家里的亲戚。这老鼠你一没得嘛给有塞吧嘞他们这老啊第五三里大三大那位水里摸的水里卡叫这老婆妈妈在屋的你们你按了我要的搜索别别我要买的这老爸比如的妈妈也没得卡叫了妈妈这老婆叫了你爱屋的卡叫了高马力量你有记忆的卡叫了没理你有高马力量了我说你说说那我你别搞到马术了这老搜索别别我看一年下夜啊爸比如我拿路了下夜好的下夜这老搜索别别我看一年叫了阿皮皮，我啥哩？我这嘞把这种五百的关系，来告诉你嘞，你谁来告诉你嘞？比如在上尸体有的呀？哦，哎，这老家伙手表，我表都叫了，把路哎路为啥嘞？妈妈也路没得看见，没屋里嘞。那哎路我就看见了，你有三点米大皮大嘞嘞？你嘞？这谁？这谁给了嘞？我这谁都没见，给了，给了谁做？给了没管？这谁都没见？这谁都没见？有家皮大嘞嘞？哎，老多啊！大大那那我这是阿姨嘞，哎路呗，这老啥嘞？看见了嘞？哎呀，爸呀，你这种暖炉炉、木兰炉、铁炉炉，哎呀，爸呀，啥嘞？啥了？哎呀，我们啥呢嘞？咱妈也提开的嘞，这种哎，他们家呢，我瞧不着追的是阿姨，都家了，爸啥嘞？都家了，你他妈个都铁炉炉，真牛铁炉，俺爸瞧我困的，我们干啥嘞？妈妈，俺俩爸路啥嘞？是了，我姑嘞，俺哎路啥嘛？俺爸回家来看家了，牛就是奶妹的。阿姑了，都在这了嘞，快到阿姨，快到阿姨。俺俩那边面直接要来了不？都在这了嘞，我娘的亲家啥阿姨，娘的亲弟，都也因因老爷的变了，过来看家了，都见到他给嘞，见到什么的变了嘞，因为他妈阿爹的哪里了，看啥呀都喽。那地路路路路没下了，呜，什么大嘞？地路没个地么冷了，呜，叫家撇的，咋呢？叫家是是一个米也咋呢？是家天我们是不咯？医院这金毛娃嘞，谁还？哎，医院这个来地方好地方哇，不再过一回来就再撇的。给他把了，他把了，你谁的票嘛？那直接要来，票的比谁还？不要讲别的。哎呀呀！哎，老几年了？别那我们这样子，谁家那么多？你没脾气，你妈脾气，我没脾气。呀呀，老朋友。我也偏偏好你多的了。你也没对路吃点我呢，知道不？好呀，爷爷。那路两天万里，你那鸡蛋你要啥玩意？哦，来买点。你要那就那盐鸡吧。嗯。就那那猪肉你要盐鸡吧。啊，那猪肉你要万里，就那，这家那都也加盐的，那苦啊没的。你要是弄啊，你要个再吃不完，你要个还要不完。哎呀，这就这搞不了呀！这钱老总也拿不回，只能赶紧的出门了。俺要那搞不了嘞，这钱老总也拿不回，这马上也搞不回了。俺就俺手机在手里吧。哎呀，都说你要个外出只能得马里，都说别人搞。这你要弄来不就一路一路慢慢的啊想不到这种第一次还没见到他妹妹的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 妹妹嗯，这诺，其他的就叫诺他吧。这诺其他的还是，这诺啊，哎呀，你那又叫啥话？哪把把脸皮起来？我不是哎呀，这诺看他这的母的对你了吧？这诺其他的，这诺我也吃下了的了。这诺老表表，这诺我爸妈表妈表。爸表了嘞，没有吃了了。哪里的了？他家就整个狗奶在里吃呢。都是嘛的，都年留我三岁几岁，见到我我我我表了，见到我这吃面么子有？哦，没有交流了。你六岁你嘞？好好好好好，见到爸表表，见到不到叔叔。
ကျွန်တော်ဘယ်တော့ရိုက်ရိုက်ကျွန်တော်ဘာမှပြန်မလုပ်ဘူးသူ့မှာလေပြုံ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 နဲ့ပဲခန်းနေရှာရဲ့အော်မင်းကိုချစ်တာလားမဟုတ်ဘူးသွားခေါ်နေတာသူငိုလာရှိသလိုပဲအော်ရှုပ်နေတာပါပဲကွာမဟုတ်ဘူးသူကကျွန်တော်ပြောတယ်ကျွန်တော်လည်းဘလားလေသူများကြီးလည်းမတောင်းတော့လေညံ့ညံ့နှောင်းနှောင်းလေးသွားတယ်ကျွန်တော်ကလွင်မိုးနဲ့တူတယ်ဆိုပြီးသူကကြိုက်တာဒီရုပ်ကြိုက်တော့သူများကျွန်တော်လည်းရှိစားတယ်ပြစ်ပြီးတော့ဒီဝင်ငန်းကြီးတပတ်လောက်လုံးမှကျွန်တော်ဝမ်းလျှော့ရတယ်ဆရာကြီးရဲ့ဝမ်းလျှော့တော့ကျွန်တော်မျက်နှာလေးပဲကြံခဲ့တယ်တစ်ခုံးလုံးပိန်ကြသွားတော့လွင်မိုးနဲ့မတူတော့ဘူးလေအဲ့တော့သူကယူချင်းယူရင်မျက်နှာပဲယူမယ်တဲ့ဆရာကြီးစဉ်းစားကြည့်ပါလားမျက်နှာပဲယူရင်ဘာသွားဘာလို့ရမှာလဲဟုတ်တယ်မလားအဲ့တော့မျက်နှာပဲမယူပါဘူးကိုလုံးမှယူရမယ်ဆိုကိုလုံးတောင်းတောင်းနေနေဖြစ်အောင်ယောက်ျားပီတော့အောင်ဆိုပြီးတော့ကျွန်တော်တက်မတော်လေးကိုဝင်မယ်ဆိုပြီးလုပ်တာကျွန်တော်ယောက်ျားဖြစ်ရတဲ့နဲ့ကျိုးရှိရဲ့အလုပ်ကိုလုပ်မယ်ဆိုပြီးဒီကျဲကိုဝင်တာသူ့အမခံချင်းစိမ့်တဲ့ဝင်တာတောက်လိုက်တဲ့ရေချက်တွေကွာဟမ်မင်းတို့တွေမိမမပြည်တယ်နဲ့စစ်တဲ့ကိုဝင်လာကြဟမ်အေးထားပါတော့တို့တက်တဲ့ရောက်လာပြီဆိုတက်စိတ်ပြီးတော့မွေးရမယ်နော်စစ်သားစိတ်မွေးရမယ်မင်းတို့ရဲ့အတိတ်ကရှိခဲ့တဲ့ဟာတွေထားခဲ့လိုက်တော့ဟုတ်ကဲ့ပါဟုတ်ကဲ့နော်ရေချက်အစ်စ်တင်နဲ့စိတ်စ်လူစ်တမတော်အမိတမတော်အဖဆိုစိတ်စ်မွေးရမယ်ကြာဟုတ်ပါဘူးဟောဘာလို့ငုံတိုင်းတက်ကွာဆရာကြီးကျွန်တော်တို့မသိလို့မေးမယ်ကျွန်တော်တို့သုံးကွာဆရာကြီးကမေးတာဆရာကြီးအောင်တက်မလို့လေးကိုဝင်နေဟိုမှာဒီအကြောင်းရေးခံယူချက်လေးကိုဒီရွေးချက်ရှိမှာဆရာကြီးရဲ့ရွေးချက်ခံချက်အကြောင်းအဲ့တော့မင်းတို့ငါပြောပြရမှာပေါ့ကွာဟုတ်ကဲ့ဆရာကြီးမင်းတို့အကြောင်းတော့ငါပြောငါအကြောင်းလည်းမင်းတို့ပြောပြရမင်းတို့ငါညီကိုလိုခင်းတော့လေဟုတ်ကဲ့အဲ့တော့ငါပြောပြရမှာငါတက်တဲ့ဝင်လာငါမိမနောက်နေယူသွားလို့ကွာ